ပပလာတောလီဆိုဆီလာတကဆောအောဖလာဖဲယမိုရှိအဆဒိုခုအဆဖုန်နီယမိုရှိအဆဒိုခုအဆဖုန်နီနော့နဘာတူကေတောကေနဖုန်နလီလောနော့ဒူနစင်နောလန်ဟီဘူးနော့ဒူနပုကလေနော့ဒူနမီလောနော့ဒူနရဲ့ဆက်ထော်တော့နဘာကဒူတာလောအခေကလူလောခိဆတဆမီဝဲအေဖေစုအဆဒိုခုအဆဖုဒဖုတတေဟုစုတုမတုပါလကစားအပူတကေအဂေဒီဤတာနေမီအတော်အလိုလောယူရနမှုတော့နဘာတကေတာနေမီဓမ္မလိုအခေါ်ချစ်တဘောလအိုတော့ဒါစီပါလောတဆတဆမီဝဲအေဖေစုအဆဒိုခုအဆဖုလူီပါတေဟုမာဒုထောတုဖိုးတဖအတတူရေမင်းမေလူအော်အော်လကစားအတတူဒါတော့တော့အတတူခေါ်တော့ခေါ်အပူတကေဘာလဘာမှုတတဖကလာတော့ပကလူနေပါဘာအမှုနီးအခုနေလို့ဒေတာအိုစစ်ဘူးပါစီဂရခိုခုတော့ဘာဘာမှုပါဒါကွာလအဟိခွဲဟေယာယာလဒါကစောအခုနေလို့ဂျွန်လာတနွီတနွီဤအာဒီပိုတော့ဒါဘူးတာဘာလောဆောဒီတော့ဘဂမာလာကဘောဘာတတဖအတုအာပနာလဘဝဲဖုတနောအာဘမာလာကဘောဒေလီဘာတတဖလဟိပိုခောပိုအလောအကလဲအတနဒါဝဲအာဝီလီနေလို့ဘာမနူပိုဒေါနွီလောဆောဒီတော့ဘဂမာလာကဘောဘာတိတဖာဒီလေခေါပလိုပတိကေဘာအဘလူအဖိုးခေါပလိုပနာဘလဘာတိတဖာမိတာလူတို့ဘေးတို့လဟီပိုခေါပိုတဖာအောဒေါပနာလဘာမေခဆလကဆာယွာဟီနေတာအောဒီတော့ကပဟီပိုခေါပိုဒီတော့ကဒုဒိုထောဖိုးတိတဖာလကတိညာထုတိညာယွာတော်ခေါပလိုဘဒူလိုလဘာတဖာမေဘာတဖာလအဟီလောအတလဟီပိုခေါပိုတတဖာအောအခုနေလောမမင်ကေးခွာကေးဘာယူတာဖိုးအထုတနုနေပကတိပါလဘာတတဖာအဝဲတေတိုကေတောကေအဖိုးအလီတိကဆာရွာမာလုအဝဲတေခေါပလိုဆောမိုရှေအတတူတာတော်နေလောအခုပတိပါလဘာဣစရီလာဖိုးတဖာအဝဲတေဖလိုဆိုးဝဲတော့အဝဲတိမာလိုပါဝဲဘာယူတာဖို့အတတူတာတော့လောအနော်စိခါလီလီနေလောအတို့ဗမိကေကွာကေလလီဆောစရီအဘူးပကတိပါလက်ဖိုတာယေရှုအတတူထော်လောတပါဖလာအော်လလုကဆဒိုခီအဆဖိုတဆီခွီဒူလယစီခီအဘူးနေဒါကွဲအတလဖိုတာယေရှုအဝဲတို့ထော်ဝဲလမိုပါလောအဲထူအေယွာလောအမေဒီပတိညာဒေလီအတို့ဘာဇော်ယူတာတော့မိုနော်မာရီနေလောဖုတယေရှုလောအနော်စိခါလီလီနေနော်အမောအပါဒီဆောစီပါဖလာဒေလီဝဲလလေကောအောဆူဝေရုရှလီကိုနီတဲ့လောဘူလဲကပါအစကတော်အော်နေလောနော်တော့ဖုတယေရှုဖဲအဝဲအိုဝဲအတအနီလာတစီခိနီနေအဝဲတို့ထော်ဝဲလဘူအလူအလာတော့ပတိပါလဘွားထီနေအော်လဒါလူဟီအဘူးစင်နော်ဝဲလတရာသမားတိတဖာအကလာဒုကဝေဘေဒဒါကူပါကူသိနေပတိပါအော်နေလောလူကဆက်တို့ခီးယစီခီးပါဖလာဝဲလဒေါ်ယေရှုဒိုထော်လဒါကူသိဒေါ်လအနော်ခိုးဒေါ်လဒါပါယွာအတာတော့ဘာကညောအတာလောအခိုးအလော်အိုစီကောလဘဝဲခရစ်ဖိုးဘာတိတဖာအပကဘာလူအော်လူအော်ဖိုးတဖာလကဆာယွာအတာတို့ဒါတော့တော့အတာတို့ခေါ်တော့ခေါ်အဘူးဒီတို့ဖိုးတေတဖာကတိညာနာဘကဆာရကလူကထာလအနော်စီခါလီလီဒီတုကဒိုထောကဒိုဒူခိုပွဲဒီခရစ်ဖိုးဆန်နော်တကအတုတော့ကိုအမှုထောပါဒီခရစ်ဖိုးနော်နော်တကအတုနေလောဒါတုလုံးနေယူကဆာရကလူကထာကပါစထောလဟီခေါ်အဘူးနေလောဒေါ်လာအေဖေဆုအဆက်တို့ခူအဆက်ပိုးလူအဘူးနေနော်လီဆိုစရီပါဖလာဝဲဒီဘာဘလောစင်နော်ဖဖလာဒီလီဝဲအတုဘာတေယုမာတို့ထောသူဖို့တဖာအတတကြီးမိမိလူအော်အော်လကဆာအတတို့တာတော့တော့အတတို့ခေါ်တော့ခေါ်အဘူးတကြီးဒီလီဆိုစရီတကွဲအတပါဖလာဝဲလဘာတေယုနော်ပတိညာလတမေထဲလဘာပါမိုစီကောပါလောဘာစနီဒီဆိုစရီပါဖလာဝဲဖဖဖဖလာစီကောလဘာတေယုအတုနေနော်ဘနာဘလဘဘာအိုလမူခိုဘဘာကဆာယွာအဝဲဟိဆိုဟိကမောတော်ဟိမူဟိဒါဟောခိုအဘာတိတဖာလောဓာတုတို့ထောဖိုလီလကဆာယောအကလုကထာအဘူးနေမိတာကေတမီလပကရပါတူပါတာအော်နေလောအခိုးပနာဘလဒီတို့ဖိုတိတဖာကတို့ထောလသူကေယွာကလုအော်နေနော်ဘာတိတဖာအမှုအတာအိုဝဲနေလော
ခရစ်ဘောတာကဘာကုတေဝဲဂလိုဥပနိဌာမလိုအဓိပတိညာဒေလီအတုစနေစခုဒါတိုလိုတဖာဘာတာတုကလေကတေကတော်အော်လာဒါအိုဖိုတနွေတဘလောဤနေမေတာဒါအိုဖိုအတနလအစောထွဲမောပါခရစ်ဖိုမောပါတေတဖာလအကဒုဒိုထောဖိုလီလထုကေယွာဂလိုအတနလဘာသာဘာလအပါထွဲတော့ဖိုလီပူပူတတီလဟီခောအပူနေမေတာမောပါတဖာလဒမေစနေစခုတရာတရာမူတေတဖာပါဘာအတနလဒါတိုလိုဖိုလီလကဆာယာဂလုကတာမေတာတမီလအကရမေဒါကဲထော်ဆိုအတလဟီခောဘူးနီလရမလိုဝဲမောပါတေတဖာလယမောရှေအဆတ်တို့ခူအဆတ်ဖို့နွေအဘူးနော်နော်နှစ်ပါတုတ်ကေတော်ကေနဖို့နလီလောဒေါ်ဒူနစင်နော်လနဟီဘူးဒေါ်ဒူနပိုကလေဒေါ်ဒူနမီလောဒေါ်ဒူနရဆတ်ထတော်နှစ်ပါကဒိုးတာလအဟီအကလုလောအခုဒါတုကေတော်ကေဖိုလီတဖာလကဆာရကလုကထာအော်နီနော်မေမိုဒေါပါအမူတာခီကားလိုဒီတုအကကဒိုးကဆာရအဟီအကလုလဟီခောအပူနေလောဒီပတိညာဒေလီအတုမိုအတနမိတာအကားတို့လဟီခောဘူးအတုနေဘာအတနမိတာအကားတို့စကလဟီခောအဘူးစကနီလောဘာကဆာရွာဘာအလုံးမှုခိုပါလောမောပါအမူဒါလဟီခောအဘူးဒီတတုဒီတတော့နော်ခေါပလိုခရီပိုလီတေတဖာကတိညာနာဘယောဒရာလအတေလောဖိုတာဖိုလီတေတဖာနော်အိုဂေခေါဂေဖိုလီတေတဖာနော်ဒီတုခရီပိုလီဘဝဲဖိုလီတာစာတေတဖာအကဆုကမိုထီတိညာဂေဘာကဆာယွာကဆာယွာအနေဆာနော်အဒါမီတာတဖာထီတီဆဆစာထောလဟီခောဘူးနီလောနော်စာထော်လပိုလဘမိုအဒလအပူနေလပနော်စီအခါဘလိုပါဝဲမိုအတာခုကရပွားပူပူတတီအသွနေနော်ဒူးပနော်တို့ထော်ဆကတော်နေလောစောတာတာဒါပါဖလာအော်ရီဆာ့ချ်တေတဖာပါဖလာဝဲဖဲပတာအို10H နော်စီဆန်နေအတော်အပဒေါ်အဘဆာဆကတော်နေနော်လောစောတာတာဘလိုပါဘာလေဟီခောဘူးဒီတို့ပကမာလိုအတာခုတာကေအတာပါသူပါတာအတာပါလူပါပွေအတာဆော့တဲ့တေတဖာလေဟီခောဘူးလောပဝဲဖိုတာစာတဖာအတာတို့တို့ခုပွဲအော်အခုနေလောနော်ဘာလောအခုတီတညာတာတေတဖာပါဖလာဝဲလောဘာအိုဒေါ်တာဆိုတာကမောလောဖိုလီတေတဖာအတာအုံမူအဘူးပကောလဲ influence အဝဲနေအဝဲနေလောနော်ဘာတကားအတာအုံမူတူကေးတဲပါနေနော်ဘကူဘာကဖိုလီဟီပိုခေါဖိုဒူးဆိုတဆိုးပါတဆိုးနေလောနော်အခုတိတော့ဘာတိတဖာခေခေါဟင်တော့ဖိုတဖာလထုကေရွာကလို့အခွန်နေလအဆိုးဘာတိတဖာကဘာအိုတော့ဒါရီလိုပါထွဲတော့ဖိုလီလဟီခေါဘူးနေလောတိတော့ဘာတော့ဖိုဒါရီလိုပါထွဲကေခေလဟီခေါဘူးအခေါ်စီကောဘာတိတဖာကဘာအိုတော့ဒါဟေဆာဟီကတော့ဖိုလီလဟီခေါဘူးလလပပွဲစီကောနေလောခဒဘမိကေကွာကေလဟခိုတာအိုတာဖောကုစေကောလဖိုတာတိတဖာအတာတာဘာဒိုဘာတိလမန်တယ်ဝဲလ်ဘီးင်းတိတဖာဘာဒိုဝဲတော့တနောနောဖိုတိတဖာတပိုကလေတော့အဝဲတိအိုတော့တာအတာဆုတာစာထရောမာစိတ်တန်ရတိတဖာတော့အဆောအဘလောပတိညာလအဝဲတိတိုတော့ဒါဆကတော်လအမိုးအပါတိုတော့ဒါရီလိုပါထွဲလအမိုးအပါအဂေလဟီခောအဘူးစေကောပခုတိညာဝဲနေလောနော်research တဲ့တပါခုတီတညာဝဲလာနော်ဒီမိုအတာရီလို့ပါထွဲတော့ဖိုလီအရေတို့ဝဲအတုနေဘာအတာရီလို့ပါထွဲတော့ဖိုလီမီတာလာအရေတို့စေကောနီလောလာအမေရိကန်ဘူး research တဲ့တပါပါဖလာဝဲလာတာစာခုစီတမလကရာလာအကိမာတီလောအတနေမေတာစာတဲ့တပါလာဘာတိုလဟီခောဘူးနိနေတော့ဖိုတာခုစီယမလကရာလာအတိုတော့ဒါတကယ်ပွာလားအရေးတဖာနေနော်မေဖိုတာတိတဖာလားအတတိုးထောပါလားဘာလောအိုလဲဟီဖိုခေါဖိုအဘူးနေလောနော်ဒီနေ့အတော့တဆာခေါစီရမလားခရလောအလဲဒူလားခိုဘူးတိတဖာနော်မေပွာတဆာတိတဖာလားအတိုးထောဝဲလားဘာတိုးပါလားဟီခေါဘူးစီကောနေလောတော့ဖိုတာနွီစီတမလားခရလောအပါဒါထုထောအော်လားဒေါ်ထောကျိုးတဖာတော့အဝဲတိတမကတော့ဝဲနော်ဒါမှလို့ကျိုးတိတဖာပါနော်လာအတာခုတီတင်ညာတော့ interview research တိတဖာအဖို့ခုနေနော်ဘာတာပါဖလာဝဲလို့ဖိုတာဒီတက်ကလူနေမေဖိုတာတက်ကလူလောနော်ဘာအတာတော့ခုရုံမဲလောပလက်လောဟိုဝဲလို့ခီခောအဘူးအခုနော်အဝဲတိခုတီတင်ညာဝဲဒီနေစကောနေလောနော်အခုလာဒါခုတီတင်ညာ research တိတဖာအဖို့ခုနေနော်
ဘာအတနလတာအလဟီခဘူးဒါဟေဆာဟေကတော်ဖိုလီဒါရီလိုပါထွဲတော်ဖိုလီတော့ဒါတူလို့နေယူဖိုလီလဟီခဘူးမေတာအရေတို့တမီနေနော်ပတမအလော်တူဘာနီလောနော်အဝေးအီမေဘာအမှုနီအခုပတဲဘာနဲ့နော်ဘာသာမိမိလည်းမိုးအမှုနီစစ်ကပကတဲတမျိုးပါနော်ဘာသာပဲတော့တဲလည်းမိုးပါအတာရီလိုပါထွဲတော့ဖိုးလီနေမိတာအရေတို့ဒီမိုးအတာရီလိုပါထွဲအရေတို့အတို့ဘာအတာရီလိုပါထွဲစစ်ကအရေတို့ဝဲဒီတတော်နေမေဒါပါဖလားတစီတကေလောနော်အခုတော့ဒီပမေမိုးပါလို့ဆိုတော့ဒါဘာတဲ့တဖာနော်ပမေတုတ်ကေတော့ကေပဖိုးတဖာနော်ပမေအိုပုတော့အဝဲတီတော့အဝေးတိကဒိုထော်လကစားရွာတို့ဘာကညအမညာနေနော်ပတမအလော်တူပါနေလောယမိုရှိအဆက်တို့ခုအဆက်ဖို့လူီတူလခုနေနော်ပတိပါလဒီဆောစီပါဖလာဝဲကနာတကေဣစရေလာကိုရွာပက္စနေမြေရွာတကခေါ်လောတော့နမအေရွာနကစားလနတူကီတာလေတော့နတတော်ဖလညာတော့နဂီနဘာခဲလလောတော့ဒါကဒိုတဖာလယမလူနာလမူမစားတနေဤဘာအိုလနတကီဘူးနေလောနော်အဝေးဤနေသူမေကစာရွာအတာမလို့လဘဝဲခရပိုတိတဖာလနာယာဆိုဆကတော်အခေဤစစ်ကောဒီတဘကဘာအေကစာရွာလပတုကီတာလေပတတော်ဖလညာပဂိပပါခဲလတော့ကစာရွာအတာမလို့တိတဖာနေကဘာအိုလပတကီဘူးနော်ဒီနေအတူပတိပါလပါတိတဖာစစ်ကောနော်အရေတို့လဒါဂီဤတိတဖာနေကပတူပါတာဝဲနော်ခေါပြလဘာအတာပါတူပါတာဘာအတာရီလို့ပါထဲတော့ကဆာရွာနော်ဘာတကလဲအတူတော့ဓာတုန်နေကဆာရွာအကလူကထားပါနော်ဘာတကလဲအတူတော့ဒဘလီရွာနော်ဒီလီဆိုစီပါဖလာဝဲတဘလပါနေနော်ဒီတော့အကကေတိုကေတော့ကေဖိုလီလကဆာအဘူးနေကမေတာလအကောဝဲခဲဝဲဖတ်တို့တမီနေလောနော်ဒီတော့ယေမိုရှေအဆက်တို့ခူးအဆက်ဖို့ခီးတဲဝဲအတူယေမိုရှေအဆက်တို့ခူးအဆက်ဖို့ခီးဒီတော့ငကပလီယွာနကဆာလနကတိုနီကရဲ့အတာတို့တာတော့တော့အတာမလို့လဲယမလို့နာနဲတာတော့နဖိုးခွာတော့နဖိုးခွာအဖိုးခွာတဆိုတာနာတော့လောမူနီတဖာကထောထောအေလောနော်ကိုတော့ပတိပါလနဖိုးခွာတော့နဖိုးခွာနဖိုးခွာတဆိုတာနာကိုတော့ဘာတကလားအပလီရွာတော့အတူနေကဆာရွာအတာတို့တာတော့တော့ကဆာရွာအတာမလို့တကနေနော်ဖိုဆိုလီဆိုကဘာဆိုရီဝဲနေလီဆိုစီပါဖလာဝဲစစ်ကောနေလောနော်ဒီကလောဝါအဒါစိတာကတိုတဲဝဲလလိုက်ဖာသာလိုက်ဆန်အတုန်နေနော်အဆူအဘလောဖိုလီတေတဖာလောဆရတာဖိုပေါခွာတေတဖာကွာလိုအပါလောနော်ဖိုလီတေတဖာကွာလိုပါလူပိုထွဲဘာအခော်ကာဒီဘာအဒါမီတာအတုန်နေဖိုကဲထော်ဝဲအဟိုဘာအဒါအုံမူဘာအဒါတကဲပွားမေတာဘာကူပါကတမီလားဖိုတဖာအဒါအုံမူအဒါလေကလေအဘူးနေလားလူကဆတ်တို့ခူအစပိုတက်စီတစီဝဲနော်တော့ဒီသူဆလာဘာကညောကမာသူအတုန်နေမာအော်တိနေအတုတကီနော်ဟိုတော့ဒီပစတ်တီဖိုတေတဖာအဲကိုအုံမူလားသူကလေးရွာကလေးနော်ကျနာလားခရစ်ဖိုဘာကိုကအတကူစတိပိုလီတေတဖာလကိုအမူလာထုကလေးရွာကလေးတော့ယမူကတကားစစ်ကော့တခလလအဝဲစုကွီအတနေစရနီစရာတော့အပူလရတလဲတဲကတူရတလဲကတူတာတော့အတော့အဝဲကတူတာတော့ရအဖို့ကူစစ်ကော့အဝဲဒါလအဝဲအတအိုဝဲဓမီနော်ဒူလလအဝဲတိညာဝဲလအဝဲကဘာဟထော်လဟခုခလလမနီမူတော့ပူထော်လီလအဝဲနေကဘာတီလို့နေအဝဲအိုဒါလဒါပါတယ်လေ wish ဖို့တခါဆန္ဒလေးတခုဝဲနေမင်းဒါလည်းအဖိုးတိတဖာကလေးလေးထုကလေးရွာကလေးနေဝဲတဲပါတင်ညာရတော့ရနာဘဒီနေ့အတော့ဒီဘဝဲပါအားကမပါအားကပကအဲ့တော့ ठी ပဖို့ပလီတိတဖာလကလေးလေးထုကလေးရွာကလေးလို့တော့ဆဒတာလည်းအခေခိခါဒါကောဒါခဲဒါတပိဘူးဒါတို့ဒါတော့ဒါပါယူပါဘောကလူးကလူးအမျိုးမျိုးနေပပယူအဒိုကတန်နေပဖို့ပလီရှာကတိကဒါလတဆုဒနာတော့အကတမကွေရွာနေအဝဲနေမိတာတခါလည်းပပယူအဒိုကတန်လောအခုတော့ဘဝဲပါအားကပတကူဆမ်မူလာစတိကေလပဖို့တေတဖာကလဲလထုကလဲရွာကလဲတော့ကလဲတာဒီကဆာရွာအတမီတာတော့တော့ကပါဆူရေးဆိုဝါတဆိုတာအတုနေနော်အလောအဝဲလဘဝဲပနောကဆာတာဝဲဒီမူအတနဘာအတနလောစဒတာလဘာအတနအတုနေပကပါဥမူပြအဝဲတိဆိုလပနောကဆာပတာဥမူအပူလအစောကတန်နေမိတာလအကတုနေလော
ya ado data adu takha awe mita mita tolo no yubu daga la awe anno si akha ni la sa tholo anno si kha dulolo akhe ni no taklu awe ha tholo da club ani awe odo lula la awe du thau do khiba chukapha da wi ma awe ha tholo da club no do pati ba la dulolo awe sokhi sokho do duni ba we aphu mu no lo sa da da aphu mu sa we amo ma hu akaw we ha ma hu akaw do amo sin no awe sin no we no dulolo amo ga set do wa tu ka pha wi do gale ha tho da kle ma ni awe sit ko ga set ha tho we le amo tu bu kho ni pati do awe ni pati ba le me da lo so da lo ga me ga ma ta kha le phu da ga i ma thwe mu ti ni tu but he say call awe yubune awe e dakita la do awe order mantin khon bo no bwe a ga yisu mo apom mu a ga po do bwe le pata ani la apdo takha apho kun ni po do mantin khon la bimi ba tele byo klo ni ala tin pisi she a ji ne no okay so po a tho skin care she with a nakani she so a myo myo mascara a ji lo no apom mu she a pisi she ne a ji lo no phini ni pho awe ne ne awe thi wa da amo da ga yi order mantin khon phat do ji da da gaye gaye no ti ဖာတော့အဝဲအခဲလအတော့နွင်းနေနေအဝဲတဲရအပါအပါဘွေနီယမန်တင်ခုံတဲ့အနော်ကစားနေအိုရာနွင်းနေတီလောနော်အဝဲနဲ့အဲ့တော့တာလောမန်တင်ခုံဒီနေပေါ့နော်အခုနေပတိပါလဖူးမှုတရာဤနေကွာလို့အမှုအတာခုတာခဲ့တော့လူပိုထွဲဝဲနေလောနော်ဟိုတော့ဘယောဖူးအတာကတိုးအဝဲနော်ငါပြောသူလိုလုံးငါလုတ်သူလိုမလုံးနဲ့နီအာဒီမီတာလအမတို့ထောတာပါအာပေမေတဲလပတူလိုတော်လိုပဖူပလီထက်လက်ထက်လက်နာကင်းနေပေမေတူမူထွေဒီပဒါတူလိုနေယူအတုပါနေဒီမီတာလအကပါလောပါစပါနေဘဝအာဃာပနာဘဘလက်ခေါပလို့တော့ဘဒူလိုဝဲစစ်ကောနေလောအခုအာဒီဖူတရာကကဲထော်ဘွားတရာလအကပါဆူကြီးအခေါ်နေဘာတရာအတအုံမှုဒိုရီတဲပါမိတာလအကားတို့နေလောအဆွေမဘွားမိလက်ကပါကပါတော့ဆွေဖူးကလေးတာကပါကပါနေဒီပါကညောအတကတိုးအဝဲအတုစေကဘနာဘအခေါ်ပညောနေလောနော်အခုအပါအတအုံမှုလအတညာရွာအဲအဲရွာတော့အလဲတာဒီကဆာရွာတာပါတာအကလင်းနေနော်မိတာဆိုရဖာတို့တမီလဖူလီတေတဖာအခေါ်နေပတမအလော်တို့နော်တဆက်ပါနေလောနော်ဒါလအပကဟေခေါ်ဟင်နော်ဖူလီလဟုတ်ကိုအတကူပါကူသေးနော်အတထုတာတော့အခဲဆိုလဲပစိုးကမနော်လတီကောတာအတပကူတာဘွေကလေးတို့ထော်တော့ပြင်းပါတဲနေပမိုးပပရှဲနေအဝဲတီကဲတို့နားနေဘွေရတတိညာနော်အဝဲတီအဟုတ်ကိုတာဖိတညာအိုတော့အဝဲတီပါတင်နီပကောတနော်အိုနော်ဘာသာဘွေခေါ်အခဲပကဲထော်မူအလောပကကဲထော်မူအလောဘာအလောတော့ပမိကေကွာကေပတာထုတာတော့ပတာဆုလောက်ခောက်ကိုတူအောင်နော်တခါလပကေကေဟီကေပဖို့ပါဘောတော့ရာဆိုရတဲ့တရာပါနော်အဓိကနေဗမာဝေဒင်ရင်လအဒုတဆက်ဖို့ဘာမူလဲနေအဝဲနေပစိုးကမောလကမေတာဒါတမီဒါမနုမမီတိုအိုဒင်နေကမေတာဒါတမီဖို့လပကေကေဟီခောဟင်နော်ပဖို့မူဒီမေပဖို့ခွာလအမွေဥစ္စာနေကိုအိုဒါတာဝဲအီလောနော်ဒါထုတာတော့အဒုတို့ယူယူလအပွေးအဒုနေလပခောပဲဟိကဟိနောဘာတတိမိတတိနာကိနေကိုဒါတာအီလောနေပတဲ့အဲ့တော့တဲလာတော့လခိခတာအုတ်တနေဒါလပကိခိပကဟိခဟိနောပပပလီလတကူပါကူတဲလအထောမင်ကြီးဓာတုတာဒေါ်လာအတူအယူအားမင်ကြီးနေတဘောတခေါ်ဒီမောဘာအပတော်အတုနေဗမင်းတထောပနာကိနေနော်လပတအမှုတကဲပွားလအထောပါလဒီကဆောက်ရမလို့ပွဲတော့ဘလူးပို့ထွဲအတုနေညနာလဓာဤကမေတာတမီလပပလောဓာဆုလောခေါ်ခုအေးကတဲ့လပပိုလီတီတဖာအောလောအဝဲတီအတအုံမူခါဆုညာလကတိညာထုတိကတိညာရွာတော့ဂလဲဓာတိဓာပါရွာအတလဓာဆုကလဲအောနေလောနော်အခုဓာတိကွာဗောနော်ဟောလာဘာတီဦးနော်မောနကပါတီနော်ဓာဆုလောခေါ်ခုနော်ဓာဟီတာမိတမီဓာနေတာတခါခါလနဖုန်လီအောဓာမနူးလေနော်မေနကတကတော်ဒီလီမနူးလေမေနဟေကောဟင်နော်ဒီလီမနူးလေနော်ခတော့အခေဤယတအိုစစ်ဘလဘာစစ်ကောဘာကုဟာနော်ယတိဘာအားကားလောတောက်ဖူဘူးလက်တရိုဘူးနော်လောအိုအိုလက်တဘာတရိုဘူးလက်တဘူတာဘာဆက်ကတော်လက်တဟာဤလောနော်လောယနာလတုတဧကဆာယွာတုတပါလူပါဘွေကဆာယွာအကလူကထာတော့တုတဧတောက်ဖူတဘူတာဘာဤနေနော်မေတာတခါလော
abaku baga deli tu po tu lila dore teba dollar awe te ata umukha sunya la da soe akle li ni awe ni yana to ba kata do yeslu ba tu se ko ni lo no ko do ya ya kana kwa la youtube abu ba no tara daga la golowa tara daga awe hotra a classic awe tewe ba no mo ba khia ni မူမီလဲထော်တပါရကျိုးဘာသာပါမိတလဲထော်တပါရကျိုးနေเนาะလောအဖိုးရကအကလာနေအစရာကတဲ့အဖိုးတကားနေဘာတတိတထော်တပါရကျိုးပါလောเนาะကိုတော့ပြမီကေကွာကေလောအာတာကတောလခီပါเนาะအဝေအီဒီလဲမေတာလဲတာကတောလခီနေလောเนาะမေတာကတောဟေဟေပါလောဘဝဲဖိုလီတိတဖာအောလောเนาะအဖေစုအဆက်တို့ခူးเนาะအဆက်ဖိုးအာတဲတော့ခီပါလောဖို့တာအတနေနော်ဖိုလီအတနေစေကောပတိပါလကဆာယမလို့ပွဲစေကောကဆာယတမေထဲမလို့ဝဲမပါပါလောဖို့ဖိုလီတိတဖာအတနေတာဝဲစေကောကဆာယမလို့ဝဲဖို့တာတေကိုစုတုမတုပါလကဆာဘူးတကေအရေဒီဒါနေမေတာအတော်လို့လောယွယနမတော်နပါတကေဒါနေမေတာမလို့အခေါ်တိတဘောလောအိုတော်ဒါစီပါလောနော်ဒီတုနကဘောထောညောထောတော့နတကကကခုလဟခုခလလောနော်အခုတော့အာဒီပါတိတဖာအလောအလအကဆူကြီးအဖိုးအကဘာအဖိုးအလီနော်ကဘာကခုပိကရဘဒေါ်တဒခွာထွဲအဖိုးလီတိတဖာဒေါ်ကဘာဟိဆဟိကတော်ဖိုးလီဒေါ်ကဘာတိုကီတိုကီဖိုးတိတဖာအတုနေနော်ဘဝဲဖိုးလီတိတဖာစစ်ကောအလီဆောဆွေမလို့ပါလပကဘာဒိုကနာဘာအတာတူတာတော့ဒေါ်ယူရပါကဲဘာဒေါ်ထီဘာအတာမေတာဒီတောက်ဆူရေဖတ်တို့တမီလဲဟီခေါ်ခေါ်ဒီတော့ပကဘောထောညောထောတော့ပကူအကအခေါ်လဲဟောက်ခေါ်ခလဲအင်းလောနော်ခေါ်တော့မမီကေကွာကီလာနာယာလဲပဝဲတနောလဲဖိုးအလောစီကောနီအာဘမူတာလဲပကဘာယူရောဘမူတော့ပပာနီအာတနောနောနီပတိညာပါစာဘဒလူပိုထွဲကိုအိုဝဲအာတနောနောဟောတူဘလူပိုထွဲကိုအိုဝဲဒေလီကိုအိုအာအာကလူအာမျိုးလဲဖိုးတနောစီကောနီလောနော်အခေတိလည်းနေအဖိုတိတဖာစီကောအဘတ်ဒိုထော်လာဘာအကလကလူအမျိုးမျိုးမောဘာအကလကလူအမျိုးမျိုးနေပတိတညာတင်းနေလောတဘလတခေါပတိပါလဟခိုတာအိုတာအဖောခုနေလတဖိတာမာအဖောခုနေဘာအာဒီအာကနေမအိုရီတော့ဟီခောအခုတော့ဖိုတိတဖာအဆူအဘလောနေအဝဲတိဥပပုတတိတော့မူတော့ရီလိုဘာထွဲတော့မူအာနေအပါလောတော့ဘဝတနနစကပကတိပါလနောဘာတိတဖာအဝဲတိလက်ကေလက်ဖိလက်မလောပိလောတော်လက်တာလောအီတော်ဘာဟိဆာဟိကတော်လက်တာဖိတာမဟခုတာအိုတာဖောကုအခုနေတော့နောအဝဲတိဒါဆကတော်တူလောဖိုလီတိတဖာအဟောစကပတိပါဝဲတော့ဘနာဘအဝဲစကနေလောနောဒီနေ့အတော့ပတိညာလဟခုတာအိုတာဖောကုနေဘာအကလူကလူအမျိုးမျိုးအိုဝဲဘာတနဟိတာဆကတော်စုဒီတကုနောဘဝမှာတကုတ်တာအာနေသည့်နော်ဟိတာဆက်တော်လမာတော့ဖိုလီတိတဖာဘာဒီတကလူစကောအဝဲနေလောနော်အာတော့ပတိပါစကောလဘာတနောနော်နော်ခေါပလောဟခုအတကွာဆမဲ့နော်ဒါသူနေလွဲနေအကလူကလူအခုတော့လော်ထွေးလော်ရွာကွေဝဲလောနော်အာဒါကလဲလအတပါစကောနီတော့ညွကွေဝဲအမားတော့အဖိုလီနော်ဒီဗိုးစ်တိတဖာစကောအာဒူတာလည်းခရစ်ပိုရှိပိုခေါ်ပိုတာလည်းနေအိုဝဲနေပထမအလောတိုးစစ်ကောနေလောနော်ခုတော့တမင်းလေးတမျိုးလေးနော်ဖိုးတေတဖာနော်ခေါ်ဖလိုလာပထလည်းခေါ်ဖလိုပထကွာဆမဲ့လပဒူထောဘာဘာတိလည်းတိလည်းအကလူမေလေးဘာလည်းအဲအဲရွာအမေကြီးဘာလည်းအတလဲတာတိကဆာရတာဘာတမေကြီးဘာလည်းအိုတော်တူကြီးတေဘာမေကြီးဘာလည်းအတလဲတာလည်းကလမီကလက်တော်မေကြီးနော်အဝဲလပတာတူပါခေါ်ပါလဟိပိုခိုပိုအတနတာဝဲကိုအာကလူအမျိုးအဖောခုနော်အလတဘတခေါ်စကဘာတနောနော်အတာတောက်ခရိုမဲနော်အမူတာဂလောတူလောကကိုအဝဲနော်ဘာသာတိပမေအဘာစုကိနာကိကဆာယွာနော်ပမေကဆာယွာအဖိုအလီပတဲလပပါနေအိုခိကလူပပါအိုလမုခုတကလူတော့ပပါအိုလဟခုတကလူခုတော့ပတိညာလည်းပပါထွဲတော့ဘာခိကလူဤနော်ပမေကဆာရွာလည်းအိုလမုခုအဖိုအလီစေကောအခုတော့ဒီပမေကဆာရွာအဖိုတိတဖာအတုနေနော်ဗမုဒါအိုလဒီပပါကဆာရွာမလိုဘွားလည်းအထမေတာတော့ဒီတော့ပကယူရဗမုဒါပပါနေအဝဲဤနေမေတာတခါလည်းပကဒုကနာပါကဆာရွာအကလူတော့လူပိုထွဲစေကောနေလောနော်ဗမေဖိုးတဖာလားနော်အစုကိနာကေကဆာယွာအပလီကဆာယွာအဲအဲယွာနော်အရီလိုပါထွဲတော့ကဆာယွာအတုတော့နော်ဖဲလာဒါဆကတော့ဒါခွတ်တာယဒါဂီတာပါအိုဒီဘွာဆကတော့နေနော်
mo pagama lo boy ke popo muda pagka hisa higdogi dasak dosu papa oo no mo pagka ne plato ke no kasa ywa ata e su papa ti depa oo no dito la pa aklu amyo tanola no ko ata e phaki phala mi gi no la ami gi pa ta sa mi gi pa ta pa mi gi phala o su aklila no ko umi gi agisa ba sa la no ko la no ta mi umi gi no phala atagdu ami gi sra mi gi no ti le ba sa no pana la bwe pho ti ta phala pho atana ni kriata mi ola pabu no da ti ta phai la so da da la ifesu hu supporter ki ti to pake yu yo pmo do baba no da ti ta phai ni bama lo pwe ki o kate kni la ywa agi ba si ko ni patama alo to ba awe e si ko mi la pho atana no mi ta so ye akle no pake tinya si ko la mu tini ni pake ke tho ki mu ba si ko ba no aku do la nya ni ya ni ditola japani awe ni oji do bwa bo no awe deni ma tablo ni patilo o pemitilo o tablo ni patio a agadan ni dala lo bo no ditola ipre dala tani lo bo no la pajo bla sakado do awe ata phita ma khlu sakado lo sa thola me la jun la julo la march la athi ni patati ba papa ameta a ba pemitina ke awe heke tabla tabla do kamera ta to khito aku pano si kha so apami heke so pebli o bo no takado la o tubu ni ne to awe ni gado da le go cha in aklo boyo ni pagado a le in sain aklo no pado tho ba le bmo bmu ga so awe mi te da le cha in aklo le ba gnyo aklo ni panda de ba pagi ti kwa ge han han da mu le so awe le yi yi ya te er te wa lo no aku no da yi ti de ba wa no ko plo le da sa gado le to order pa pho do ပပတဲလဲမိမတဲအနော်ကော်နေနော်ပတာပတာအတာဆုတာစာစေကောအိုတဆက်ခေါပလိုလဲပပနော်အခုတော့တော်တော်တခေါဆိုရတဲအော်ပါနော်တမေလဲရဲ့တော့တာလောဓာထုဓာတော်ဓာကပကုတိလဲအထောလဲခေါပလိုလဲနကူဂျီတော့ဘွာတော့ငကဖိတာမာတာလဲဓာအဂျီတော့ပတတိပါနာတိနေပါပါနော်ရဲ့တော့ဒူထောပါလဲမောပါရောနော်ရဲ့တော့အိုလဲရပါတော့ဘလဲပါရွာလဲပပနေဆုကမောရတတိအာအာနော်ရပားနေတတော်ပါရအာအစစ်ကောပါနော်ပါစာလအလော်အကလင်းနေအဝဲအေကဆာရွာအဝဲတဲရအဝဲတပါရအာအာကိုမိပါရနေကဆာရွာနေဒူလို့အတာထုကပါချက်ချင်းလောပါနော်ဆိုအဝဲအတာစုတနာနိုင်ကိဦးတမျိုးပါနော်အခုတော့တမီတမျိုးကြီးနေအဝဲပတလည်းခေါ်ဖလို့ဦးတင်နေပါနော်ပါစာနေရကွာဟိုကိုရီးယားကာရှဲဟိုအိန္ဒိယကာရှဲနော်တော့ဘာလအကေဂလက်စာခြေတာရှဲနေတကင်တော့တကောင်းနော်ဒီတော့ဘာလအကေဒီတော့ဒီတော့ဒီဆိုစစ်တဲ့နော်ဒီတော့ပစလဘကမာဘာဒီနေအတွနေမာအော်ဒီနေအတွတကေအတွနေတဘောတခေါနေဒီတော့ပေရဂီဆာကလတကေပပါဘောနော်လောဆရပပါအော်အဝဲတေဘာတာဆက်ကတော့အခုပတေရဂီဟီကေော်တာဆက်ကတော့အဝဲနေအတတကေယူဆိုင်ဘာအခုပတေရဂီကေယူဆိုင်ရောတင်းနေဘောနော်အခုတော့ပါစနေဖဲလပတိညာကဆိုင်ဝါအကလူကထာတော့ပဒုဒုခုပွဲအာထော်နေအဝဲနေယတိညာအာထော်လဘာအကန်တနေအဝဲတဲ့ကဆိုင်ဝါအပစန်နေအဝဲကရှင်ဝဲတမျိုးပေါ့နော်ရာနေဒီဖိုးအလော်နေရာတဲ့ကဆိုင်ဝါအပစန်ရကပါရှင်ဒီဖိုးအလော်အခုတော့ဤဖေးစုခုနေတဝဲလဖိုးတေကိုစုတုမတုပါလကဆာအဘူးနော်အဂီဒီဤဒါနေမိအတော်အလိုနော်ယူယောနမုန်နပါဒါနေမိတာမလို့အခေါ်ထိတဘောလောအိုဒေါ်တာစိပါဒီနေနေပမိမာလို့နေပမိမာပို့ထွဲနေတော့ပကပေါ်ထော်ညောထော်တော့ပတာကကခိုလဟုတ်ခုကလောနော်ဟိုတော့တော့တခေါ်ယစီဘုကဆာယွာစီကောလာယမနီယတရာလအဝဲအဲအဲအမှုအပါတော့အဝဲနေအဝဲတဲဘူးယာတကတူတဘောပါနော်အဝဲတဲလဟိတအရော်လဝုတ်လေဝနော်ဝုတ်လေဝနော်ဒီတော့အခေမှုတနည်းဆိုပကကဲထော်မှုပါဆိုတော့ဒါလဒီဒီပါရီလိုပါထွဲတော့ပဆက်ဆန်ပမိုးပပါအတုနေပမိကရကေမူပါနေပဖို့ကေကေဆက်ဆန်ကေပါနေပဲရောထီတိလေပါနော်ကိုတော့ပပဆက်ဆန်ပါတိလေအတာခုထဲလဲအတာလဲခေါဖလုကကောဝဲတော့အဝဲလဲအော်တကုတ်တခဲကိုအိုဝဲဘနာတပတ်ပါနော်ပါစာနေလဲပဝဲပမူတာခေါနေတူနော်ပမင်းမေဖိုးတိတဖာလဲအမလဲပွဲကဆာရွာအတာတူတာတော့
ยี่ตัวปกยุยปมูปปาดอกปกโดกนาปมูปปาอักลูนีเนาะยันนาละปพบลีติดภาษีก็กยุยปากเก็บวาดอกกระโดกนาปตากระโดเอาไว้นี่มีทาเฮกาละอะไรทำไมละปกีกลัสาเชกีปปาดอกปกโดนี่ทาเฮกาละเออบ้ามีละปโดกนากระสายวาอักลูดอกดอกปมาเกตาละอะไรอ่ะบ้าละพูมูดาพูตันเดดาวเอขดอกกระสายวากกีสวยกีบวาสวยกีบวาละปพบลีละกมาบ้ารีบวะกำลังรีบวะสิก่อนนี่ล้อเนาะคุณดอกเพราะว่าพอลีดเนาะป้าป้าอมูดีวะเนาะป้าป้ามีตัวอมูดีดูสักก็ดอกทะเลลีเนาะภาษาเพราะว่าพอลีดเนาะแล้วป้าป้าอมูดีเนี่ยเนาะเป็นเมย์ดูทบาลป้าดีเลยดีเลยตะกลุ่ยภาษาเนาะดีเป็นเมย์คริปพอลีตัวดียาเตลีตัวเนาะดีป้าป้าอุลามุขมาลูกวะตัวนี้ดิเป็นเมพูดระตุเนาะก็สาเหตุว่าพูดหล่อตัวนี้เนาะมอประตูตะตู้มือนิ้วมือโตทัศน์กระโดดเลยมอประกบุยเกทัศน์กระโดดปาลูปาบุยเกปะป๋ามอประกเฮเซเฮกระโดดเกปะป๋าเนาะมอประกอีถวยกว่าถวยเกปะป๋าเนาะมอประกโดกนาปะป๋ากลูเนาะมอประกกว่าโลทาละเรเนาะบางคนนี่ทำไมเทเลอเทตาอรีบะตาเออโอล้อเนาะทำไมเทเลอเทตาเออสิกบะตาอรีนักอีโอเนาะคนเราเลอปะป้าตาอมุปุ่นี่ตาเลอรีนี่โออาจิเลยปะเกเกหุติติญากีดอกปะเกเกกว่าโลเนาะอมุกีดอกมอปะเกเกเฮสักีตาเอสู้ปะป้าโอดีกษัยว่าเอบวะดูตีตาเลปะกอลกับเฟอร์ทุสุญญาลูดอกตาเอมีตาเอลทุลอยอยู่แล้วปะดุนีบาอีตัวนี้มอบเกกิเอซอเกปะปาและครีเอตาเอเนาะมอบเกกิคีบาทุกผานีปะปาตบตะขอนี้เป็นรูบาแล้วพูอลอแล้วปะกะคีบาทุกผานีปะปาอ่อแล้วเอาไว้ติอาตากว่าสมัยละนอตาอาตาดุติตะพามกอเลอาตาลีตาปะซอทากวนนี่เลยนี่ติตะพาอ่อนี่เป็นรูแล้วปะกะคีบาทุกผานีเอาไว้ติอ่อดอกกระโดดซิบลุเซเกเอาไว้ติดอกมอบเกกิปาลาปากะบอเกปะปาดอกมอมุตินีเนปะตะตูตาอุเกละเนาะปะตะละปะตะลบเลลอฮูโอเวลปะเฮซะกีปะอะตะมาบลูปะตะกีอะกอนีเนาะปะเตละนองดานีอะเวนีมออะตุตโอละปะกอตะกีเนาะตะนอนอปาอูมูอะคาดูตะเฮตะสะกะโดบาตะเฮตะเอบาปะสาอะปามีตีฮอนีดูละละอุกูละละฮอตะนีตะบลอนี่เนดูปะเตรอแก้ทอบาเนาะละอะเวติอูมูดิอะสะกะโดเนปะกะมาบลูกีอะเวติมอปะตะตูตอุกีละเนาะตะสะกะโดโอ้แล้วพอทะเลแล้วพอตะกี้เนาะวันนี้มีทาสมุลาดอยทาเฮก็เห็นเนาะเฮบาติสิตะกี้ละบาอมุนีอีละบาดอโพติตะพาดอละทากะสอคิมีดอยะสะดอยะนาสิกอละกะสายวากะโซอีเกปวยบากูกาดอปวยโพลิโกวาดูดาเลดาปวยตะสุนีตะกี้ดับดู